အားလုံးမင်္ဂလာပါကျွန်တော်ကတော့ကောင်းတယ်ပဲဖြစ်ပါလေโอเคဒီနေ့ဒီဗီဒီယိုมาတော့ကျွန <Okay. S 1> ်တော်အနေနဲ့ Jujutsu Kaisen တွေအတွက်2023ခုနှစ်အတွင်းမှာ Jujutsu Loka ကိုစာတင်ခြင်းနဲ့ဘယ်လိုလုပ်ရမလဲဒီမျိုးခွနေအတွက်ကျွန်တော်ကရေးပြတော့มาဖြစ်ပါလေโอเค Jujutsu Loka တွေကိုစတင်ဝင်လာခြင်းနဲ့လူငယ်တွေပေါ့နော်အထူးသဖြင့်အသက် စရှိကတည်းနေပြီးတော့มาဒီ23ရက်จาบ่เนาะဒီအတက်အပိုင်းชาต้วยมาကျွန်တော်ရဲ့ Messenger ကတည်းနေပြီးတော့มาบ่เนาะကျွန်တော်စကားတည်းနေတော့ဖလေတဲ့အခါมาบ่เนาะဒီသူတို့အနေနဲ့မိကွန်းမိတာချင်းနေတူလီကြတယ်ပေါ့เนาะလူငယ်တို့တို့မများမိကွန်းမိတာချင်းနေတူနေကြပါတယ်ပါလဲဆိုတော့အကိုကျွန်တော် YouTube YouTube လုတ်ရှင်လို့ ဒါပေမဲ့ဘယ်ကားတည်းစာလောက်ရမယ်မှမသိဘူးလမ်းပြောင်းနေတယ်တိုင်ပတ်နေတယ်ဗောနောတချို့ကလည်းမေးကြတယ်အဲတစ်တိုကလည်းစာရင်ကောင်းမလားတချို့ကလည်း Facebook ကတည်းစာရင်ကောင်းမလားတချို့ကလည်းဗောနောဒီ short video တွေရတဲ့စရင်ကောင်းမလားဗောနောโอเคဒါတွေကတည်းဗောနောစားဖို့ဆိုတာတဲ့ကျွန်တော်အနေနဲ့အကြံပေးချင်တာကတော့ကိုလုံးမဲဗောနောကို blocky bike ဆိုလို့ရှိရင်လဲ blocky bike ပေါ့เนาะအထူးသဖြင့်ဆိုပါဆိုကိုအနေနဲ့ဒီ travel line ကိုတွားမယ်ဆိုရင်ကိုရောင်းနိုင်တဲ့ခရီးလေးတွေမှာပေါ့เนาะဥမာဆိုပါဆိုကိုတောင်တက်တယ်ဆိုရင်တောင်တက်တဲ့ video block တပုတ်ဖြစ်အောင်ပေါ့เนาะကိုအနေနဲ့ရိုက်နိုင်ရင်ပို့ပြီးတော့အစီအပြီပါတယ်နောက်ထပ်တစ်ချက်ကြတော့ ဒီဘလိုပြောမလဲအစားတောင်းတဲ့ဘိုင်အစားအသောက်ပိုင်းเน่ပေါ့နော်ဖူဘလော့ပိုင်းเน่သွားမယ်ဆိုလို့ရှင်လေအဲကျွန်တော်တို့အအနေเน่ဒီအစားအသောက်ပိုင်းมาပေါ့နော်ဒီသူများတွေ limit ကြသေးတဲ့အစားအစာကိုကို့အနေเน่ပေါ့နော်အစားတောက်တွေကိုကို့အနေเน่ဘလော့တပုတ်ဖြန်ပြီးနိုင်ရင်ပူအဆင်ပြေပါလေโอเคနောက်ထပ်တစ်ချက်ကျတော့ဒီ football play သမားတွေပေါ့နော်โอเค football play သမားတွေအကိုကြီးကျွန်တော်ကတော့ボလုံး channel တခုလှုပ်ရှင်เน่ဒါပဲเม่ပေါ့နော် ကျ yeah! wow. well. wow. ွန်တော်ဘယ်လိုလုပ်ရမလဲဆိုတာမသိဘူး။โอเคဆိုပါစို့ကျွန်တော်တို့ဒီ449နဲ့သွားမယ်ဆိုရင်ကိုယ့်ရဲ့ပဝင်ချင်းလေးမှာပဲလုပ်လို့ရပါတယ်။ကိုယ်မှာဘောလုံးတစ်လုံးရှိနေလို့ရှင်အဆင်ပြေပါပြီ။ဆိုပါစို့တငယ်ချင်းနဲ့ဘောလုံးကန်တာပဲဖြစ်ဖြစ်နောက်တော့ခါကြတော့ဒီ challenge ခေါ်တာပဲဖြစ်ဖြစ်ပေါ့နော်။ဒါမျိုးလေးတွေကိုကျွန်တော်တို့အနေနဲ့ပေါ့နော်။ဒီဖန်တီးလို့ရပါတယ်။โอเคဒါကနောက်ထပ်တချဲပေါ့နော်။ဒီ main game အနေသူကျွန်တော် ਨੇ စကားနင်းတော့ဖလေတဲ့အခါမှာပေါ့เนาะကျွန်တော်ကိုလာမေးကြတယ်ပေါ့เนาะအကိုကျွန်မကတော့ဒီအော်တိုအော်တိုဘိုင်းနေတွားခြင်းလေပေါ့เนาะဒီအော်တိုဘိုင်းနေနဲ့ပတ်သက်ပြီးတော့ရောအကိုအနေနဲ့ဘယ်လိုမျိုးအကြံပေးခြင်းလဲပေါ့เนาะโอเคဒီမိန်းကုံးတွေအတွခြေသစ်တင်มาတယ်ဒါပေမဲ့ပေါ့เนาะဒီမိန်းကုံးတွေအတွဆိုလို့ရှိရင်ကျွန်တော်အနေနဲ့တော့ ready မဖြစ်သေးဘူးဒါပေမဲ့ဒီတလောက်တော့ ပြေးပေးမယ်ပေါ့နော်โอเคဒီ main ကြေးလေးတွေအတွက်တည်တန့်ပိုင်းမော်နော်ဒီ main ကြေးလေးတွေအတွက် audible ဘုတ်ပိုင်းနေမှာတည်တန့်သွားမယ်ဆိုရင်တော့ပို့ပြီးတော့မှာအစဉ်ပြေးပါလေအထူးသဖြင့်ဝတ္ထုခြေဖတ်တာတို့နောက်တစ်ခုကြာတော့ဒီဇလန်းရှိမျိုးတွေဖတ်တာတို့ညာအဲ့ရောင်ပုံမြင်တွေပြပြတာမျိုးတွေပေါ့နော်ဒီ audible အပိုင်းနေစသဖြင့် audible ဆိုလို့ရှင်ဘောနော်အများကြီးပဲလုံလို့ရတယ်ပေါ့နော်ဘောလုံး channel တို့တင် channel တို့နောက်ထပ် background အတန်လိုပေါ့နော်โอเคဒါမျိုးတွေလုပ်လို့ရပါတယ်โอเคဒါကြောင့်မို့ကျွန်တော်ကဒီနေ့ဒီဗီဒီယိုမှာပေါ့နော်အော်လမ်းပြောက်နေတဲ့ဒီလူငယ်တွေပေါ့နော်အဲ YouTube channel စားထအောင်ရှင်ねဘယ်လိုမျိုးလှောက်อ่ะမလဲ YouTube channel တော့ရှိတယ်အကိုရေ အဲကျွန်တော်ဘယ်လိုဗီဒီယိုတွေဘယ်လိုဘလော့တွေတင်ရမလဲဆိုတာမသိဘူးဆိုလို့ရှိရင်ကို့အနေနဲ့ကို့ဝါသနာပါရာလေးတွေကို YouTube မှာဒီဇိုင်းမမတ်လေးတင်ကြည့်ပါ။ Okay YouTube မှာဒီဇိုင်းမမတ်တင်ပြီးတော့ပေးဆိုရင်ကို့အနေနဲ့ကိုဘယ်လောက်ကိုခြောက်ရမလဲနောက်တော့ကိုရရဲ့ဘယ်လိုကွန်တက်မျိုးတွေကလူတွေပိုပြီးတော့မှာဗောနောစိတ်ဝင်စားမှုပိုရှိလေ။အဲဒီ YouTube channel ထဲမှာပဲဗောနောအဲ YouTube အသုံးပြုနေတဲ့ YouTube user တွေနောက်ထပ်တစ်ခုကြာတော့ကိုယ့်ရဲ့ content ဖန်တီးမှုမှာ popular ဖြစ်တဲ့အခါကြရလို့ရှိရင်ဗောနော်လူတွေကကိုကို supporting ပေးလာပါလိမ့်မယ်။ Okay အခုဆိုရင်ကျွန်တော်ရဲ့ account YouTube channel တစ်နေ့ကြော်လာတဲ့အချိန်တွေတွင်းပါဗောနော်။အဲကျွန်တော်ရဲ့ account YouTube channel အရဆိုရင်900ကြော် subscriber 900ကြော်ရှိသွားပြီဗောနော်။ကျွန်တော်3လလောက်ဗောနော်။ ဒီဗီဒီယိုတွေမတင်ပြတ်တာလည်းရှိခဲ့တယ်ဗောနော်โอเคအခုနောက်ပိုင်းဒီနှစ်အတွင်းမှာတော့ကျွန်တော်ဗီဒီယိုအပုတ်100နီးပါးလောက်ကိုစူးစမ်းပြီးတော့တင်ပေးဖို့ရှိပါတယ်โอเคဒါကြောင့်မို့ကျွန်တော်ရဲ့ကောင်ထက် YouTube channel လေးကို subscribe လေးလုပ်ပေးပြီးတော့မှာနောက်ထပ်ဘယ်လိုဗီဒီယို episode တွေကိုတင်ပေးတော့မလဲဆိုတာကိုစောင့်မြို့ကြည့်ရှုနေတဲ့ဗီဒီယိုလေးကိုဒီမှာပဲအ송တက်ပြပြစေဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ကောင်းထက်ပဲဖြစ်ပါတယ်